အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့တည်ခတ်မဲ့တခြင်းကတော့ Borrowed တောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတခြင်းမှာပါတယ်ခေါ်လို့ရပြပါမယ်